ဒီနေ့တင်ပြပေးချင်တဲ့ဆောင်းပါးလေးကတော့ပြည်ထရေးလက်အောက်ခံရဲတပ်ဖွဲ့ဟာနိုင်ငံတော်အစိုးရနဲ့ပြည်သူအားလုံးကိုစိန်ခေါ်နေပြီလားဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်ဗစ်တိုရီယာတပ်ငယ်မရိမှုနဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲလုပ်တဲ့ရဲတပ်ဖွဲ့ဝင်အကြီးအကဲတွေဟာတရားခံမဟုတ်တဲ့အောင်ကြီးကိုလွှတ်ပေးလိုက်တဲ့အပေါ်တရားသူကြီးအပါအဝင်တရားစီရင်ရေးကိုပါဝင်ဆွတ်ဖတ်ခြင်းတဲ့သဘောလို့ပြောသွားပါတယ်ဒါအပြင်ဥပဒေကိုသိရတဲ့အခုလက်ရှိနေရာထိရောက်လာတဲ့ရဲတပ်ဖွဲ့ဝင်အများရှိတချို့ဟာသတင်းစာရှင်းလင်းပွဲမှာဗစ်တိုရီယာအမိမိဘအမိများနေရဲ့လက်ဆာများကိုတနိုင်ငံလုံးသိအောင်ပြောကြားခဲ့တဲ့အပြင်အမှုဖြစ်စဉ်ဆာရွက်စာတမ်းမူရင်းများပါမကျန်ရဲစာနီလူမှုကွန်ရက် Facebook စာမျက်နှာမှာတင်ပြီးတော့နိုင်ငံတော်ကတရားဝင်ထုတ်ပြန်ထားတဲ့2019ခုနှစ်ကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေပုံမှန96ဂါကြီးအရာကိုပါပေါ်ပေါ်တင်တင်ကျူးလွန်သွားတာဟာလုံးဝသီးခံနိုင်စရာမရှိပါဘူးရဲတပ်ဖွဲ့ရဲ့ယခုလုပ်ပုံဟာဒီအမှုကိုသမ္မတရုံးကစောင့်ကြည့်နေတယ်လို့ပဲပြောပြောပြည်သူအားလုံးကစောင့်ကြည့်နေတယ်ပဲပြောပြောငါတို့ဖမ်းပေးထားတဲ့လူတရားခံဟုတ်မဟုတ်မင်းတို့တရားရုံးကလွှတ်ပေးလိုက်ပြီးဖြစ်တာကြောင့်ဒီအမှုဒီမှာပဲပြီးပြီဒီတော့ငါတို့ရဲတပ်ဖွဲ့ဟာပြည်ထဲရေးစစ်တပ်လောက်မှာရှိတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်နိုင်ငံတော်အစိုးရနဲ့မင်းတို့ပြည်သူတွေကငါတို့ပလိတ်အဖွဲ့ကိုဘာမှလာပြောလို့မရဘူးမင်းတို့အားလုံးကိုစောက်ကြီးမဆိုင်တာလို့တနိုင်ငံလုံးကိုဓာတ်ရိုက်လွှင့်ပြီးစိန်ခေါ်သွားတဲ့သဘောမျိုးဖြစ်နေပါလေဖြူစင်နဲ့အရွယ်မမယ်တဲ့ကလေးတယောက်မရင်းကျင့်ခံရတဲ့အပြင်တနိုင်ငံလုံးကမိဘတွေမီဒီယာတွေသဘောထားတူညီသူတွေသဘောထားမတူညီသူတွေပါဆောင်ထိန်ထားတဲ့ကလေးတယောက်ရဲ့နာဂတ်အရေးမဲကြီးတစ်ခုကိုတနိုင်ငံလုံးသိအောင်ပါဇက်နဲ့ပြောယုံတင်အားမရတဲ့အပြင်ဆာရွက်စာတန်းအထောက်ထားနဲ့တကွလူကျုံနဲ့ဥပဒေကိုပါချိုးဖောက်တဲ့ရဲတပ်ဖွဲ့ရဲ့ယခုလုပ်ရက်ကိုပြည်သူတွေကလုံးဝသိခံလိမ့်မှာမဟုတ်ပါဘူးအခုကိစ္စကိုဆရာထင်းနှင်းဦးကဥဆောင်ပြီးတရားစွဲသွားမယ်လို့သိရပြီးတော့ကလေးသူငယ်ခွန်ကြီးဆိုင်ရာဥရီပုံမှန်96ဂါကြီးကိုကျူးလွန်တဲ့ရဲစာနီ Facebook စာမျက်နှာကိုပိတ်သွားတဲ့အထိဖြစ်အောင် Facebook တင်းကိုတင်ပြသွားမယ်လို့လည်းသိရပါတယ်။ဒါအပြင်လက်ရှိနိုင်ငံတော်အစိုးရနဲ့ပြည်သူတရက်လုံးကိုစိန်ခေါ်နေတဲ့လက်ရှိသတင်းစာရှင်းလင်းပွဲနဲ့ပထမပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲကရဲရရှိအားလုံးကိုနိုင်ငံတော်အစိုးရကရေးယူအပြစ်မပေးပါကမြန်မာနိုင်ငံပြည်ထရေးလက်အောက်ခံရဲတပ်ဖွဲ့ကိုပြည်သူတရက်လုံးနဲ့နိုင်ငံပြည်သူတရက်လုံးကနိုင်ငံတော်အစိုးရနဲ့တကွကဘာကတိအောင်လုပ်ရပါလိမ့်မယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။နောက်လဲကောင်းလို့ရရဆောင်းပါးလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦး။